မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2009ခုနှစ်ကထွက်ရှိထားခဲ့တဲ့စက်ကားလေးကိုတင်ဆက်ပေးသွားလိုပါ리စက်ကားလေးက Bradley ဟာသူ့အလုံးလုံးနေတဲ့ကားကိုယ်ထောင်ကိုကားယူလာရတဲ့စတင်ထားပါ리 အလုံယုံရှိမှဆိုတော့သူရဲ့တဲ့သေးကသူ့ကိုစောင့်နေခဲ့ပြီးအရေးကြီးတဲ့ကိစ္စတစ်ခုကိုပြောရှင်းနေပုံရပါတယ်။သူ့အထက်လူကြီးကပုံမှန်မဟုတ်တဲ့ကိုနေဟန်ထားကိုမြင်လိုက်ရတဲ့အခါမှာတော့သူကလည်းဘာပြောမလဲဆိုတော့ကိုပူတီရှင်းလာရပါတယ်။သူယူစချက်ကလည်းမန်နေခဲ့ပြီးတော့စီပွားရေးအကျက်အသီးချောင်းအလုံအထောက်ခံခဲ့ရပါတယ်။သိမှကြခင်ပါပဲသူ့ပစ္စည်းတွေကိုချက်ချင်းထုတ်ဖို့ကအလုံယုံကနေထွက်လာခဲ့ရပါတယ်။အိမ်ပြန်ရောက်တဲ့အခါမှာတော့ Bradley ဟာသူ့สนี Lorna ကိုအိမ်ရှိမှကားရက်ပြီးတော့ဖုန်းပြောနေတာတွေ့လိုက်ရပါတယ်။ Bradley ကလည်းสนีဖြစ်သူအားတရရဲ့ယောက်ကိုဖုန်းခေါ်နေတာမြင်သွားတဲ့အခါမှာတော့တန် ပြဖြစ်သွားခဲ့ပြီးချက်ချင်းသွားလိုက်ကကားတစ်ခါကိုဖွင့်ပါပြီးတော့သူအလုအထုခန့်လဲရတဲ့အချိန်မှာကိုပြောပြပါရီစနီးဖြစ်သူနဲ့စကားပြောနေတုန်းမှာပဲလေဘင်းမှာနန်းထတဲ့အနေအထားအမှတ်ကိုသတိထားမိခဲ့ပါရီဒုံတိုးဆိုင်ထဲကထွက်သွားခဲ့ပြီးစနီးဖြစ်သူရဲ့ဖုန်းကိုယူကာနောက်ဆုံးခေါ်ထားတာဝိကိုဆစ်စီပါရီသူ့ရဲ့မိမကတခြားယောက်ျားတယောက်ကိုခေါ်ထားတာတွေ့လိုက်ရတဲ့အခါမှာတော့ဒရော့တကြီးနဲ့အိမ်အထဲကိုဝင်ဖို့ပြောပါရီအဲ့ဒီနောက်စနီးဖြစ်သူရဲ့ကားကိုဖျက်ဆီးလိုက်ပြီးတော့နောက်ကြည့်မှန်ကိုထိုးကြည့်ကကားခေါင်းရဲ့အဖုံးကိုလည်းဖြုတ်ပြပါရီဘရက်လီကအိမ်အထဲကို ရောက်တဲ့အခါမှာတော့ရမ်ကိုတယောက်ချင်းစကားပြောဖို့ပြောလိုက်တာသူပေါက်ပြန်နေတာကဘလောက်ကြပါလေလို့မြင်ပါရီအဲ့ဒီတော့သူရဲ့မိမကတခြားယောက် जा နဲ့ပေါက်ပြန်ခေတာဟာ၃နာတော့ရှိနေပြီလို့ဝန်ခံပါရီရမ်ကဒီမကိုပျက်ကြတဲ့အချိန်မှာ1ရက်ခရပြီးတော့အဲ့ဒီတော့ကဘရက်လီဟာသူရဲ့အလုံးနဲ့သူမအားလပ်ပဲနဲ့သူမအတွက်လည်းအချိန်မပေးနိုင်ခဲ့ပါဘူးတယောက်နဲ့တယောက်ခန်းစားချက်တွေကိုထုတ်ပြောပြရနောက်မှဆိုတော့ဘရက်လီကသူရဲ့ဇနီးကိုဘွားအတိတ်တခုစတင်ဖို့ပြောလိုက်ပြီးတော့ရမ်ကလည်းတဘောတူပါရီ သာပြင်းဆိုင်ကနေအလုတ်အထုတ်ခံရပြီးနောက်ဘရက်လီကဈေးရောက်တဲ့ key ဆွဲလူနဲ့အလုတ်တွဲလုပ်ဖို့ရည်ရွယ်ခဲ့ပါတယ်။ဒါကိုကြားတဲ့အခါမှာတော့သူ့ရဲ့မိမကသူ့ဆုံးဖြတ်ချက်ကိုတဘောမတူခဲ့ပါဘူး။ဒါပေမဲ့လည်းဘရက်လီကတော့လက်ရှိစင်ခုံမှုနဲ့ရင်းဆိုင်နေရတဲ့စီးပွားရေးအခြေအနေအရအလုတ်အမြန်ရဖို့ကမလွယ်ကူဘူးလို့ပြောပါတယ်။ရှစ်လအကြာမှာဆိုတော့ဘရက်လီဟာငွေရသေးဝရောင်းဝယ်သူအဖြစ်စတင်ပြီးလုဂ်ိုင်းနေခဲ့ပါပြီ။တိုက်ခန့်တခမ်းမှာငွေရသေးရောင်းတဲ့လူစီကိုအထုထထပုတ်ခဲ့ပြီးတော့အိမ်ကိုပြန်လာပါတယ်။သူ့မိသားစုရဲ့စီးပွားရေးအခြေအနေကပြောင်းလဲလာခဲ့ပါတယ် အခုဆိုတော့သူတို့ဟာပိုကြီးကျယ်ခမ်းနတဲ့ဆိုင်အိမ်မှာပြောင်းရွှေ့နေထိုင်ပြီးဖြစ်ပါပြီ။လိုအပ်မှာကထပ်ပြီးတော့ကိုဝင်ရှိလာခဲ့ပါပြီ။သူ့မိမနဲ့အိမ်မှာအတူရှိနေတော့မှပဲဂျီစီကလည်းဖုန်းဝင်လာခဲ့ပြီးတော့သူ့ကိုအမြင်လာဖို့ခေါ်ခဲ့ပါပြီ။အဲ့ဒီတော့သူအမြင်မဲ့ထွက်သွားခဲ့ရပါပြီ။အဲ့ဒီညကိုရောက်တဲ့အခါမှာဘရက်လီကိုဂီယက်တငယ်ချင်းအေဆာနဲ့မျက်ဆက်ပြပါပြီ။ အေဆာကအနေရောက်သဘင်နဲ့ခက်ထွက်လူတစ်ယောက်ဖြစ်ပြီးတော့မက္စီကိုမှာအကြီးစားမွေးရစေတွင်ဆက်ရှိသူပဲဖြစ်ပါရီ။အေဆာကရိုမန်ရဲ့ပက်ထရိုဆိုသူသူ့ရဲ့လူနှစ်ယောက်နဲ့အတူလာရောက်ခဲ့တာဖြစ်ပါရီ။ဒီလူနှစ်ယောက်ကအတော်ကိုတန်မာပြီးတော့ကြီးမားတဲ့ခန္ဓာကိုယ်ရှိကာတက်တော်ဆောင်ဝင်နေသူပါရီ။တာဝန်ဆောင်ရွက်တဲ့အချိန်မှာတော့ဒီလူနှစ်ယောက်ဟာဘရက်လီနဲ့အတူလိုက်လိတ်မယ်လို့အေဆာကပြောပါရီ။ဒါပေမဲ့လည်းရိုမန်ရဲ့လူကစီးမှုနစ်ပုံရပြီးတော့အေဆာရဲ့အကြံကိုဘရက်လီကငင်းခဲ့ပါရီ။ ဘ레လီကရိုမန်သူနဲ့အတူလိုက်ရင်းနဲ့ပြည်ထောင်မှာကိုဆွဲနေတာဖြစ်ပါတယ်ဒါပမဲ့အင်ဆာသူလူဝီကိုအကာအကွယ်ပေးပြီးတော့ရိုမန်ကိုလေးကျင့်ပေးထားတယ်လို့ပြောပါတယ် အဲ့ဒီန e e e si ja oh ောက်ကီကဘရက်လီကိုဒီအရေးကြီးတဲ့လုပ်ငန်းအားလှုပ်ဖို့ဆွေးဆောင်ခဲ့ပြီးတော့ကလေးမွေးပြီးတဲ့အချိန်ကျရင်တုံးလာအနာပေးမယ်လို့ကတိပေးပါရီနောက်ဆိုမှတော့ဘရက်လီကလည်းမစ်ရှင်ကိုဥဆောင်ရမှာဖြစ်ပြီးအေဆာနဲ့သူ့ရဲ့လူတွေလိုက်နာရမယ်လို့ကမ်းလန်းကသူတို့ကလည်းလက်ခံခဲ့ပါရီအဲ့ဒီနောက်နှစ်ဖက်တဘောတူညီချက်ရသွားခဲ့ပါရီဘရက်လီနဲ့အေဆာရဲ့လူတွေကမွေးရဲ့စေဝါရောင်းဝယ်ရေးမစ်ရှင်ကိုစထက်ချင်းပဲလှုပ်ဆောင်ခဲ့ပါရီညာဖက်ရောက်တဲ့အခါမှာတော့သူတို့ကစစ်ကန့်တရောက်ကိုရောက်လာကြပါရီသူတို့ဟာပင်းလဲကြံပြင်မှာထားထားတဲ့အစီအထုတ်ကိုပြန်ယူရမှာဖြစ်ပါရီ ဒါတို့တောင်းယောက်ကလည်းရွက်လိငဲတစ်ခုနဲ့ပင်လယ်အထဲကိုရွက်လင်းခေကြပါလိပင်လယ်အလယ်နာကိုရောက်တဲ့အချိန်မှာတော့ရွက်လိကရက်သွာခေပါလိဘီဒရိုကသမုတ်တရာအောက်ချီကိုရင်ငုတ်ခေပြီးတော့စီးထုတ်ကိုယူဖို့လုပ်ပါလိ သိမ်းကြခင်ပါပဲပီထရိုဟာတန်ဂျိုးနဲ့ရှီထားတဲ့ပင်လေသည်။ရဲ့ယတနာတိတ္တလိုမျိုးကြီးမားတဲ့တိတ္တကြီးကိုတွေးခေပါလိသူကတန်ဂျိုးတော့ကိုဖွင့်ကားပြီးတော့တန်နိုင်သည်။မြတ်မြတ်စီထုတ်ကိုယူပြီးတော့ပင်လေရဲ့မျက်နှာပြေအပေါ်ပြန်ကူးလာပါလိဘရယ်လီနဲ့ရိုမန်တို့ကစီထုတ်ကိုကူထုတ်ပေးပါလိအဲ့ဒီနောက်ယွဲ့လီကတင်မောချင်းစီကိုပြန်လာခေလိုက်ပါလိယွဲ့လီအပေါ်မှာရှိနေတော့ရွေးရကလည်းသူတို့ကိုချောင်းမြောင်းတိုက်ခိုက်မယ်လို့ဘရယ်လီကတန်တရားဝင်ခေပါလိဒါကြောင့်သူကရိုမန်နဲ့ပီထရိုကိုစီထုတ်အားပင်လေအထက်ပြန်ပစ်ချဖို့အမိန့်ပေးပါလိ ဒါကိုကြတဲ့အခါမှာတော့ရိုမန်နဲ့ပီထရိုတို့ကဘရက်ဘလီရဲ့ညွန်ချချက်ကိုငင်းပြီးတော့ရန်စဖြစ်ပါတယ်။အတူချုပ်ပြရမယ်ဆိုတော့ဘရက်ဒီဟာနောက်ဆုံးမှာရိုမန်နဲ့ပီထရိုတို့နဲ့လမ်းခွဲခဲ့ရပါတယ်။ဒါပေမဲ့စိတ်ခံတရားကကာဘကင်ကိုရောက်တဲ့အချိန်မှာတော့ရဲဝေကရိုမန်နဲ့ပီထရိုတို့ကိုဝိုင်းထားခဲ့ပြီးအပြန်အလှန်ပစ်ခတ်မှုဖြစ်ပေါ်ပါတယ်။အဝေးကနေအဖြစ်အပျက်ကိုမြင်သွားတဲ့အခါမှာတော့ဘရက်လီကယွဲ့လီစီကိုအမြင်ပဲပြောင်းသွားခဲ့ပါရီ။ကံမကောင်းစွာနဲ့ပဲလမ်းမှာဆိုတော့သူဟာအကူအညီတောင်းနေကြတဲ့ရဲတစ်ယောက်နဲ့တွေ့ပါရီ။ဘရက်ဒီကလည်းတန်တရားအဖြစ်မှခံရအောင်လို့အရက်သားသူအဖြစ်ဟန်ဆောင်ကာရဲကိုကူညီပေးခဲ့ပါရီ။ အဲ့ဒီနောက်မှာတော့ရိုမန်နဲ့ပီထရိုတို့ကိုပစ်လိုက်ပါတယ် ဘီဒရိုကပြေခတ်မှုမှာတည်ဆုံးသွားခဲ့ရပြီးတော့ဘရက်လီကိုရဲဝေချက်ချင်းပဲဖမ်းဆီးထိမ့်သိမ်းခဲ့ပါတယ်ရဲတကန်းကိုရောက်တဲ့အခါမှာတော့ဘရက်လီကိုစုံထောက်တယောက်ကဆစ်ဆီမြင်ရပါတယ်ဘရက်လီဟာတခြားသူတွေကိုလှည့်စားနိုင်တဲ့ငြင်းငြင်းတွေးရှိတဲ့လူဖြစ်တဲ့အကြောင်းစုံထောက်ကတိခဲ့ရပါတယ်ဒါပေမဲ့ရဲဝေကတော့မတုံ့အံ့ခဲ့ပါဘူးနောက်ဆုံးမှာတော့တရားရုံးကသူ့ကိုလူတတ်မှုနဲ့တရားမဝင်လက်နက်ကန်ဆောင်မှုနဲ့အတူထောင်ဒဏ်ခုံနှစ်ချမှတ်ခဲ့ပါတယ်စီရင်ချက်ချပြီးကနောက်သူ့ကိုထောင်ဘက်ကားနဲ့ထောင်ကိုပို့ခဲ့ပါတယ်အကျဉ်းထောင်ကိုရောက်တဲ့အချိန်မှာတော့ဘရက်လီကရုပ်ပိုင်းဆိုင်ရာဆစ်ဆဲမှုကိုခံယူခဲ့ရပါတယ် အဲ့ဒီနောက်ထောင်မှုကလည်းအကျဉ်းသားအားလုံးကိုခန်းနာကိုမှရှိတဲ့အရာဝတ်ထုပ်ဝီအားလုံးအားပြေးဖို့တောင်းဆိုလိုက်ပြီးတော့စီးခန်းမှာဆေးဆစ်ဆေးမှုလုပ်ရပါတယ်။အဲ့ဒီနောက်မှာတော့ labdī ဆိုတဲ့အဖို့တစ်ယောက်ကအဖို့ထပ်ကနေသူ့ရဲ့အကျဉ်းခန်းကိုခေါ်သွားခဲ့ပါတယ်။ Bradley ဟာအချုပ်ခန်းကိုရောက်တဲ့အခါမှာတော့ Andre ဆိုတဲ့ထောင်မှုနဲ့တွေ့ခဲ့ပါတယ်။ အန်ထရီဟာထောင်ကြနေတဲ့အချိန်အတွင်မှာအကျဉ်းသားတွေလိုက်နာရမယ့်စည်းမျဉ်းတွေကိုရှင်းပြပေးပါရီစည်းမျဉ်းတခုမှဆိုတော့အကျဉ်းသားအလုံးကခေါင်းလောင်းတံပြီးတာနဲ့နမေခေါ်လူစုဖို့အတွက်တို့ရရဲ့အကျဉ်းခန်းရှိမှထွက်ပြီးမတည့်ရပြရမှာဖြစ်ပါရီညရောက်တဲ့အခါမှာတော့ခေါင်းလောင်းတံကြောင့်အကျဉ်းသားတွေဟာတဲ့ဆိုင်ရာအကျဉ်းခန်းရှိမှချက်ချင်းရရပြီးတော့ထောင်မှုကဆက်စီပါရီအပေါ်ထက်ကအကျဉ်းသားအလုံးဟာအချုပ်ခန်းရှိမှရညချတဲ့အချိန်ဘရက်ဒလီကတော့အိပ်ပေါ်နီးတီးခဲ့ပြီးအကျဉ်းသားတွေကသူ့နိုးလာတဲ့အထိစောင့်ခဲ့ရပါရီတိတ်မကြခင်မှာပဲဘရက်ဒလီနိုးလာခဲ့ပြီး ထောင်မူကသူ့ကိုအပြစ်တင်ခဲ့ပါလေထောင်စည်းကမ်းတွေကိုပိုလိုက်နာဖို့လည်းပြောခဲ့ပါလေအဲ့ဒီအချိန်ဘရက်ပလီရဲ့အိမ်မှာဆိုတော့လော်ရန်အိမ်ပြောင်းနေတဲ့အချိန်ရုတ်တရက်သူမရဲ့အိမ်အแทဲကိုလူတစ်ယောက်ခိုးဝင်လာခဲ့ပြီးစတန့်တနတ်နဲ့ပြစ်ခဲ့ပါလေလော်ရန်ကအမှုလဲတွားခဲ့ပြီးတော့လိုအပ်နေရာတစ်ခုကိုပြန်ပြီးဆွဲခံခဲ့ရပါလေနောက်တနေ့မှာတော့ဘရက်ပလီကိုထောင်ဝင်ထမ်းကသူ့ရဲ့ရုံခမ်းမှတွေးဖို့ခေါ်ပါလေ ဝွန်ထန်ကဒမ်နစ်ဆိုတူဖြစ်ပြီးတော့ဒါဖွာမီယက်ဆီယာဝွန်ကသူ့ကိုတွေ့ရှင်းနေတယ်လို့ပြောပါရီးဆီယာဝွန်ကသူစနီးယက်ဒါဖွာမီယက်ဆီယာဝွန်ဖြစ်တဲ့အချိန်တိခဲ့ရပါရီးဆီယာဝွန်ကလော်ရာမြက်ကိုနဲ့ဂျုံတွေ့ရတဲ့နောက်ဆက်တွဲပြဿနာတွေကိုဆွေးနွေးရှင်းခဲ့ပါရီးဘရက်လီနောက်တစ်နေ့မှဆင်တော့အထောင်အဲ့တွေ့ခန်းမှာဒေါက်တာဖီမန်နဲ့တွေ့ခဲ့ပါရီးဒေါက်တာဖီမန်ကမူရစီရောင်းဝယ်မှုမှာအောင်မြင်တဲ့အတွက် တ uya တထည့်ရဒေါ်လာ3.2သန်းဆုံຊုံခရရတဲ့အကြောင်းပြောပြဖို့ထောင်ကိုရောက်လာတဲ့အစားရောင်းလိုက်ဖြစ်နေခဲ့ပါလေအဲ့ဒီနောက်မျက်လုံးကိုမြိတ်ပြီးတော့လက်ကိုကျိုးနဲ့ရှီတုတ်ခန့်ထားရတဲ့လော်ရမြတ်ဓာတ်ပုံကိုပြသခဲ့ပါလေ Braply က Ensay ရဲ правда, think, ့ဆန္ဒကိုမလိုက်နိုင်ဘူးဆင်တော့လိုရမြတ်အကုံကိုဖျက်ချပစ်မယ်လို့ဆီယာဝန်ကခြိမ်းခြောက်ပါလိ။နောက်ဆုံးမှာတော့သူတို့ကသဘောတူညီမှုရရှိခဲ့ပါတယ်။ Braply ဟာထောင်နဲ့တသက်တည်းကျွန်းချာမတ်ခန့်ခင်ရတဲ့ Christopher Brap ဆိုတဲ့လူကိုတပ်ပေးရမှာဖြစ်ပါတယ်။အဲ့ဒီလူကတော့တခြားအချင်းထောင်တစ်ခုက Safe Block 99မှာရှိနေတာဖြစ်ပါတယ်။သူကအဲ့တဲ့နယ်စကားပြောပြီးတော့ Braply ကိုထုံမှုကသူ့ရဲ့အချင်းခန်းစီပြန်ပို့ခဲ့ပါတယ်။သူ့ရဲ့အချင်းခန်းတွေကိုဝင်ခင်မှာရုတ်တရက်သူ့ရဲ့ဖဏတ်ကိုချွတ်လိုက်ပြီးတော့ အန်ဒရီကိုဖနက်နဲ့ရိုက်ခဲ့ပါရစ်ဒီလိုနဲ့ရန်ပွဲတစ်ခုဖြစ်ပွားခဲ့ပါရစ်ဘရက်ဒီဟာအကျင်းထောင်ဧရိယာကလုံရွှဲအမြင့်ဆုံးတိရှအကျင်းထောင်စီယောက်သွားခဲ့ပြီးတော့ဆဲဘလော့ခ်99ကိုပြောင်းရွှေ့နိုင်ဖို့တမင်တကာရုံးရင်ဆန်ခတ်ဖြစ်အောင်လှုပ်ခေတာလေးဖြစ်ပါရစ်ဘရက်ဒီကအန်3ကိုလော်ရဲကူနဲ့အနာယူနိုင်ခဲ့ပါရစ်ဒါပေမဲ့အန်ဒရီယားလှုပ်ဖို့ဂိုင်ဖက်တဲ့ချိုးကလာရောက်ခဲ့ပြီးတော့သူ့ကိုဖမ်းခဲ့ပါရစ်ဘရက်ဒီအချုတ်ခန်းကိုတွွားတဲ့လမ်းမှာဆိုတော့ထောင်ဆောင်အများပြောက်ကိုထပ်မံတိုက်ခိုက်ခဲ့ပြီးရန်ပွဲတစ်ခုထပ်ဖြစ်ပါရစ် ब्रैडली ကသူ့လ <noise> ှုပ <noise> ်ခက်တ <noise> ဲ့ပြဿနာတွေဟာသူ့သွားရှင်တဲ့အေရုယာကိုပြောင်းရွှေ့ဖို့မလုံလောက်သေးဘူးလို့ခန်စာမိတာကြောင့်အခုလိုမျိုးထပ်လှုပ်ခင်းတာဖြစ်ပါりတိုက်ပွဲအပြီးမှာဆိုတော့ထောင်စောက်တယောက်ကသူ့ကိုဓာတ်လိုက်အောင်လှုပ်လိုက်ပြီးแบรดလီအချင်းထောင်ဆိုတဲ့နေရာကိုပြောင်းရွှေ့ပေးခဲ့ပါりဒီနေရာကသူရဲ့စံနာအတိုင်းဖြစ်ခဲ့ရပါりแบรดလီဟာแบรดလီအချင်းထောင်ကိုရောက်တဲ့အချိန်မှာတော့သူ့ကိုတာဝန်ခံရဲကချိုးဆူပြီးခဲ့ပြီးแบรดလီအချင်းထောင်ကလွတ်မြောက်နိုင်ခြင်းအရနေ့ကလုံရွှေအမျက်စိုးအချင်းထောင်ဖြစ်တဲ့အချိန်တာဝန်ခံကလည်းတတိပိတ်ခဲ့ပါりရုပ်ပိုင်းဆိုင်ရာဆစ်ဆေးပြီးရနောက်แบรดလီကိုအချုပ်ခန်းမှာ 59ကိုခေါ်သွားခဲ့ပါလိအချုပ်ခန်းကိုရောက်တဲ့အခါမှာတော့အချုပ်ခန်းရဲ့အချင်းကြီးကအရင်ထောင်နဲ့မတူတာကိုတွေ့လိုက်ရပြီးတူအံ့ဩခဲ့ပါလိအခုအချုပ်ခန်းကငက်ပတ်မောင်းမဲပြီးတော့အနက်အသက်စိုးရိမ်နေဖြစ်ပါလိ ထင်ထားတဲ့အင်တာနဲ့တွဲထားတဲ့အချုပ်ခန်းမှာအရင်အကျဉ်းသားဝီစီကအငင့်အကြီးဝင်နဲ့ပြေးနေခဲ့ပါတယ်အနန့်စိုးကိုမခံနိုင်တော့ပဲနဲ့ဘရက်ဒီကနှာခေါင်းကိုအင်းကြီးချုပ်ပြီးဆီးထားလိုက်ပါတယ်သူ့ရဲ့အကျဉ်းခန်းထဲမှာအချင်းအတော်ကြာနေပြီးကနောက်သူ့ကိုမိနစ်60လောက်လေကောင်းလေသန့်ရှူဖို့အပြင်ကိုအားရှိတရောက်ခေါ်သွားပါတယ်အကျဉ်းစခန်းကိုရောက်တဲ့အချိန်မှာဒဲရစ်ဆိုတဲ့အကျဉ်းသားလူငယ်တယောက်ကအနားကိုကတ်လာပါတယ်အဲ့ဒီနောက်ဘရက်ဒီက Christopher Bribe ဆိုတဲ့အကျဉ်းသားတယောက်ကိုတိဒလာဆိုပြီး Derek ကိုမြင်ပါရစ်ဒါပေမဲ့ Derek ကအဲ့ဒီအကျဉ်းသားနာမည်ကိုမတိတဲ့အကြောင်းပြောပါရစ်ခဏအကြာမှာတော့ Bribe လေးကလည်းလေ့ကျင့်ခန်းလုပ်နေတဲ့အကျဉ်းသားရစီကိုတွေ့ပါရစ် Derick ကအကျဉ်းသားတွေစီကိုမတွွားဖို့တားမြစ်ထားပေမဲ့သူတို့ကိုတွွားထုတ်ခဲ့ပြီးတော့ရန်ပွဲတစ်ခုဖြစ်ခဲ့ရပါလိ။အကျဉ်းသားတွေတပြောက်ပြက်ပြက်လဲကျသွားခဲ့ရပါလိ။ပြိမှားခင်မှာပဲထောင်အဆောင်တွေကပိတ်ခတ်ပြီးတတိပေးလိုက်ရပါလိ။ထပ်ပြီးတော့ Bradley ကအရာရှိတွေကိုတိုက်ခိုက်ခဲ့ပါလိ။နောက်ဆုံးမှာတော့သူကမျက်စိပိတ်ပြီး Cell Block 99 Eudia ကိုခေါ်သွားခံခဲ့ရပါလိ။ Cell Block 99ကိုရောက်တဲ့အချိန်မှာတော့ Bradley ရဲ့မျက်လုံးအောက်ထားတာကိုဖေးလိုက်ပါလိ။ Cell Block 99ကအရန်ကိုတီးတန်းဆန့်ပြီးမြောက်မှာရှိနေတာကိုမြင်လိုက်ရပါလိ။အချုပ်ခန်းတွေကိုဝင်ခင်မှာလက်စွပ်အင်္ဂီကိုဝဲရ ဖြစ်ပါလေအချုပ်ခန်းထဲဝင်သွားတဲ့အချိန်မှာလေအကျဉ်းခန်းကျမ်းပြင်မှာဖန်ခွဲစရီကိုချိန်ထားတာတွေ့ရပါလေဒီအချိန်မှာတော့ရော်ရမ်ကလူဝက်နေရာမှာထုံနှောင်ခံတရပြီးအယန်းကိုအားနေနေပုံရပါလေဒေါက်တာဖာမန်ကကိုယ်ဝန်ဖျက်ချတဲ့ဆေးရုံတယောက်ဖြစ်တဲ့ကိုရီးယားကလူတယောက်နဲ့သူရော်ရမ်ကိုဖမ်းဆီးထားတဲ့နေရာမှာရှိနေခဲ့ပါလေ ဒါပဲမဲ့လိုရမ်ကိုကိုဝင်ဖြဲချတာမလို့ရသေးပါဘူးအဲ့ဒီနောက်မြင်ကွင်းကလည်းထောင်းတဲ့ကိုပြန်ပြောင်းပါလာပြီးသူ့အချင်းခမ်းတဲ့မှာလေးလောက်နေခဲ့တဲ့브렙လီကခရစ္စတိုဖာဘရစ်ရဲ့နာမည်ကိုစပြီးဩခေါ်ပါလာတယ်အဲ့ဒီနောက်ပြီးမှရှိတဲ့အချင်းသားကခရစ္စတိုဖာဘရစ်ဆိုတဲ့အချင်းသားမရှိဘူးလို့ပြန်ပြဖြစ်ပါလာတယ်တိတ်မကြခင်မှာပဲထာအသောတွေကသူ့ကိုထொနဲ့ထொနဲ့ဖြစ်တဲ့အထိဒက်လိုက်အောင်လုပ်ပါလာပြီးပြီးတော့မှပဲအချင်းသားအများစုကသူ့ကိုတွေ့ရှင်းနေတယ်လို့တော်ဝင်ခန့်ကပြောပါလာတယ် Brebly ဟာအကျင်းသားရဲကိုတွေးဖို့အပြောက်ခန်းကိုယောက်သွားခဲ့ပါလိ။အကျင်းသားရဲနဲ့တွေ့တဲ့အချိန်မှာတော့တယောက်ကအဲလီစာဖြစ်နေတာကိုတွေ့လျပါလိ။အဲ့ဒီနောက် Christopher Brip ကိုတတ်ဖို့ပြောတဲ့ Doctor Farmer ရဲ့တောင်းဆိုမှုဟာ Brebly ကို Safe Block 994ရောက်ပြီးတော့ Elsa ကငင်းပန်းနှိမ့်ဆက်နေအောင်လှုပ်ခဲ့တဲ့ဆိုတော့ကိုတီလျပါလိ။ ဧစာကဒေါ်လာ300တရမနှစ်တန်းဆုံຊုံခရရတယ်ဆိုပြီးရောလဂျီနဲ့ပြောပါရင်အဲ့ဒီအပြင်ဘရက်ဘလီကလည်းလောက်ရကြောင်းထောင်ချခရပြီသူညီမကလည်းတင်ပေါ်ကျင်းမရောကပြစ်ခတ်မှုမှာတွေ့ရခင်မွန်ပီတရိုကိုဘရက်ဘလီတတ်ခဲ့တာကြောင်းမဟုတ်စိုးမဖြစ်သွားခရတယ်လို့ပြောပါရင်အဲ့ဒီနောက်ဘရက်ဘလီကိုအားနဲ့တဲ့အထိအဆက်မပြတ်နေဆက်ပါတယ် အဲ့ဒီနောက်မှာတော့အပြည့်အနိမ့်ခဲ့ပြီးအကိုရရမဲ့လဲလျောင်းနေတဲ့စနီးဖြည့်သူလွန်ရမြတ်ဓာတ်ပုံကိုပြသခဲ့ပါရ။ငင်ပတ်နေဆက်ခံရပြနောက်ဘရက်ဘလီကိုသူ့ရဲ့အချင်းခန်းစီဆွဲခေါ်တွားခံခဲ့ရပါရ။ဘရက်ဘလီကအေဆာရှိနေတဲ့အထုခန်းကိုပြန်သွားခဲ့ပြီးတော့သူ့ရဲ့လူတွေကိုတိုက်ခိုက်ခဲ့ပါရ။အေဆာရဲ့လူတွေကတယောက်ပြီးတယောက်ရှုံးသွားခဲ့ပြီးတော့အေဆာတယောက်တည်းပဲအချင်းခန်းထဲမှာကျန်နေခဲ့ပါရ။ဘရက်ဘလီဟာအေဆာကိုလဲပင်းညက်ပြီးတော့သူ့ရဲ့မိမကွန်ဖြတ်ချဖို့လှူထားတာကိုဖြတ်ပေးဖို့ဒေါက်တာဖာမန်ကိုမက်ဆေ့ပို့ခိုင်းပါရ။ ပြီးတော့ရမ်ကိုကီရဲ့အင်အားခေါ်သွားခိုင်းခဲ့ပါလေ။အေဆာကခြေထောက်ဇူးသွားခဲပြီးတော့ဘရက်လီခိုင်းနာကိုလုတ်ခေရပါလေ။ကီရဲ့အင်ကိုရောက်တဲ့အခါမှာတော့ရမ်ကသူ့စီကိုချက်ချင်းပြေးသွားခဲပါလေ။အဲ့ဒီနောက်မှာတော့ကီကဒေါက်တာဖာမရဲ့အကုန်ဖျက်ချတဲ့ဆေးအဝန်ကိုအဝေးကတနတ်နဲ့ပြတ်တက်လိုက်ပါလေ။ အချင်းခံထဲကနေသူရစနီအသက်ရှင်လွတ်မြောက်တဲ့အကြောင်းသတင်းကိုရရှိခဲ့ပြီးတော့ဘရက်ပလီကလည်းနောက်ဆုံးမှမက်ဆေ့တစ်ခုအနေနဲ့သူပြောမယ့်စကားကိုကလီချာအောင်ဖုန်းကိုဘိုက်အနာကတ်ပြီးဖို့ပြောလိုက်ပါလိ။ပြီးတော့သူရရင်သွေးလေးကိုချမ်းမာပြီးတော့ထထမမျက်နဲ့ကြီးပြင်းလာစီဖို့မျှော်လင့်တဲ့အကြောင်းပေါ်ပါလိ။ဘရက်ဘီဟာသူရကလေးကိုဘယ်တော့မှမတွေ့ရတော့ဘူးဆိုတာသိတာကြောင့်အရန်ကိုဝန်းနေနေခဲ့ပါလိ။ဖုန်းရှာပြီးတဲ့နောက်မှာတော့အစားရအခန်းကိုပြန်တွားခဲ့ပြီးဆက်ကျိုးတဲ့အထိတိုက်ခိုက်လိုက်ပါလိ။အဲ့ဒီနောက်ထောင်မှုကရလာခဲ့ကဘရက်ပလီရဲ့ခေါင်းကိုတနတ်နဲ့ပြစ်လို့တင်ဆောင်သွားခဲ့ရပါလိ။ ဆက်ကားဂလာဒီနီးယားမှာပဲအဆုံးတတ်တွားခဲ့ပါတယ်ကြီးစုပေးကြပြဋိဌာန်များအလုံးကြီးစုအထူးတင်ရှိပိုင်ခင်ဗျာ